တကယ်ကျွန်တော်အလုံးပဲမင်္ဂလာပါ Animask Anime ကနေပြန်ကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့နှစ်ဆက်ပြီးမှကတော့ Horror Anime ဖြစ်တဲ့အနာသားရဲ့ Episode 3ပဲဖြစ်ပါတယ် Misaki ကသူမမျက်လုံးကကိုချွတ်လိုက်တော့စမ်းရောင်မျက်လုံးကိုတွေးလိုက်ရကကိုဝီချီလည်းအံ့ဩနေတယ်ငါရဲ့ဖက်ဖက်မျက်လုံးကအယုံမျက်လုံးလေးဒီမျက်လုံးကမမြင်သင့်တဲ့အရာတွေကိုမြင်နိုင်စွမ်းရှိတယ်အဲ့ဒီအရာတွေကိုမမြင်ချင်လို့ဖုံးနာရတာလို့ Misaki ကပြောတယ်Misaki ကအယုတ်တွေကိုကြည့်ပြီးဒီအယုတ်တွေကနင်မြင်တဲ့အတိုင်းအထဲမှာဘာလို့ဟောင်းလောင်ပေါက်တွေဖြစ်နေရတာလဲဆိုရင်တင်းစင်းတရားကသူတို့အပေါ်ကိုတက်ရောက်မှုမရှိအောင်လို့ပဲဒီနေရာမှာနင်းကိုတစုံတစ်ခုကဆွဲယူနေတယ်လို့မထင်ဘူးလားအေးဟုတ်တယ်နင်းကဒီမှာနေတာလားလို့ကိုဝီချီကမေးတော့ခေါင်းငိမ့်ပြကနောက်ပြီးအယုတ်ကဘာလို့နင်းနဲ့တူနေရတာလဲလို့မေးတော့မသိဘူးလို့ပြန်ဖြေတယ်နင်းကဆေးရုံမှာစတွေ့တုန်းကလက်ထဲမှာအယုတ်တစ်ခုကိုကင်ထားတာမှတ်မိလားနောက်ပြီးအဲ့ဒီမှာပဲမိန်လေးတယောက်ကအဲ့ဆေးရုံမှာပဲတည်သွားတယ်လို့ငါစားခဲ့တယ်အရှုံးကအဲ့ကောင်မလေးအတွက်မလားနင်းမရောညီမတွေရှိလားမီစာကီကတော့ခေါင်းခါပြလိုက်ပြီးနင်းကုံကအနာမကပ်ဖို့တတိပေးခဲ့တယ်ဒါပေမဲ့နောက်ကျသွားပြီနောက်ကျသွားပြီဟုတ်လားမီစာကီမီစာကီကဆက်ပြီးလွန်ခဲ့တဲ့26နှစ်ကအကစားနဲ့စပြီးဘက်မှာထူးချွန်တဲ့ကျောင်းသူတယောက်ကအခန်းသုံးမှာရှိခဲ့ဘူးတယ်သူမကလူတိုင်းပေါ်ကျင်နာတက်လို့တကြောင်လုံးကသူမကိုချစ်ခင်ကြတယ်ဒါပေမဲ့သိမချခင်မှာပဲသူမတည်ဆုံသွားရလို့လူတိုင်းဝမ်းနေခဲ့ကြတယ်တရက်မှာတော့အခန်းထဲကလူတယောက်ကမီစာကီမသေးသေးဘူးလို့ထပြောတော့အဲ့တဲ့တင်းကတကြောင်လုံးကိုပြန့်နှံ့သွားတယ်သူတို့လည်းအမှန်တရားကိုလက်မခံကြဘဲနဲ့အဲ့ကောင်မလေးမသေးသေးတဲ့ပုံစံမျိုးဟန်ဆောင်ခဲ့ကြတယ်။ကြောင်းပီးလို့အမှန်တရားဓပုံရိုက်ကြတော့ဓပုံရဲ့တောင်းစွန်းမှာတည်သွားတဲ့ကောင်မလေးရဲ့ပုံပေါ်လာခဲ့တယ်။ကောင်မလေးရဲ့မျက်နှာကဖြူစွန်းနေပြီးပြုံးပြနေတဲ့ပုံစံမျိုးပေါ့။အဲ့ကောင်မလေးရဲ့နာမည်ကမီစာကီ။အဲ့ဒီစကားကြားကူချီလဲလန့်သွားကပြီးတော့ဘာတွေဆက်ဖြစ်ကြသေးလဲဟင်။အဲ့မှာဖုန်းဝင်လာခဲ့တယ်။သူ့ဖွားကသူ့ကိုလာကြည့်တာကြောင်းမမတွေ့လို့ဖုန်းဆက်တာဖြစ်ကကူချီလဲလမ်းမသွားလို့နောက်ကျနေတာဖြစ်ပြီးအခုပြန်လာနေပြီလို့ပြန်ပြောလိုက်တယ်။ပန်ရှင်ကအောက်ထပ်ကိုဆင်းလာတာကြောင့်နှုတ်ဆက်ကအိမ်ကိုပြန်လာခဲ့တယ်။ကျောင်းမှာတော့နှစ်ပတ်လည်စာမေးပွဲအချိန်စဉ်ထွက်လာတာကြောင့်ကျောင်းသားတွေလှုပ်ရှုပ်နေကြတယ်။ထက်ရှိကစာမေးပွဲပြီးရင်ဘာလုပ်ကြမလဲလို့မေးတော့စာမေးပွဲအောင်ရင်အနောက်ပိုင်းကျောင်းကိုတက်ချင်တယ်လို့ပြောတယ်။တက်ရှိကအနောက်ပိုင်းကျောင်းရဲ့ဝင်ခွင့်အမှတ်ကမြင့်မားတာကြောင့်ခက်ခဲနေကြအောင်ပြောတော့ခါဆာမီကစာမေးပွဲတိုင်းကိုအမှတ်ကောင်းရအောင်ကြိုးစားနေတယ်လို့ပြန်ဖြေတယ်။ကိုဝီချီလည်းသူ့ဖေကနောက်နှစ်တူချူကိုပြန်လာမှာဖြစ်လို့ကျောင်းပြီးတာနဲ့တူချူကိုပြန်မှာပဲဖြစ်တယ်။ညနေကျောင်းဆင်းတော့မိုးရွာနေတာကြောင့်ဒီမှာပါတဲ့ကိုဝီချီကမိုးတိတ်အောင်စောင့်နေတော့ဆာကူရာကီကရောက်လာလို့အိမ်ကိုတူတူပြန်ဖို့လုပ်တယ်။ကိုဝီချီလည်းမီစာကီကိုတတိယသွားတာကြောင့်မီစာကီကဘာကြိုက်တဲ့လဲလို့မေးလိုက်တယ်။ကိုဝီချီရဲ့မိကွန်းကြောင့်ဆာကူရာကီကကြောက်လန့်နေခဲ့ပြီးအဲ့နာမည်ကိုအခန်းသုံးမှာဘယ်တော့မှထပ်ပြောမိစေနဲ့လို့ပြောလိုက်တယ်။အဲ့ချိန်မှာထက်ရှိကရောက်လာပြီးဘိုးကဘယ်ချိန်မှတိတ်မှလဲကွာ။သူကဆက်ပြီးလွန်ခဲ့တဲ့26နှစ်ကအခန်းသုံးကအဖြစ်ပြက်တွေကိုမင်းသိလား။အေးငါသိရတဲ့လောက်တော့ကျောင်းသူလေးတယောက်ကရုပ်ရက်တည်ဆုံသွားတာကနေကျောင်းဆင်းပွဲဓာတ်ပုံမှာသူမရဲ့ပုံပေါ်လာတဲ့အထိတော့သိထားတယ်။ပရမနစ်တုံးကအဲကြောင့်မသိတာလားလို့ဆာကူရာကီကမေးနေတော့ဆ ्याम မီကာမီကရောက်လာကဘာလို့ဖြစ်နေကြတာလဲကိုယီချီကပရမနစ်တုံးကအကြောင်းတွေကိုသိထားတယ်လို့ပြောတော့အေးဒီကိစ္စကြီးကတိုင်လောကလိုရှုပ်ထွေးတယ်ဂလော့ဆယ်တော့အချင်းတွေကိုစောင့်ကြည့်တာပေါ့လို့ပြောတာကြောင့်လက်ခံလိုက်ကြတယ်ကိုယီချီအိမ်ပြန်ရောက်တော့အတော်ဖြစ်သူရဲကိုကနင်တို့ကြောင့်မှစာမေးပွဲရှိတယ်လို့ကြားတယ်စာရီသိချီဖို့မလိုဘူးမလားစာရီအကုန်လုံးကိုကျွန်တော်ချက်ပြီးပါပြီလို့ပြန်ဖြေတယ်ဒါနဲ့ရဲကိုကျွန်တော်အမေရှစ်တန်းတုံးကဘယ်ခန်းမှတက်ခဲ့လဲသိလားနောက်ပြီးလွန်ခဲ့တဲ့26နှစ်ကအခန်းသုံးရအကြောင်းတွေကိုရောသိထားတာရှိလားကျဲကိုလည်းတွေ့ဝင်နေခဲ့ကကိုဝီချီကထပ်မေးတော့ဒီအကြောင်းတွေကိုလူတွေကစိတ်ကူးရင်ရင်ပြောနေကြတာပဲအဲ့ဒါတွေကိုခေါင်းနဲ့ထည့်မနေနဲ့အချိန်တန်ရင်အားလုံးသိလာလိမ့်မယ်မင်းမေလည်းရှစ်တန်းတုံးကအခန်းသုံးမှမတက်ခဲ့တာလို့ပြောပြီးထွက်သွားခဲ့တယ်နောက်တနေ့အကြောင်းတက်တော့ចောင်းខောင်းမိုးထပ်မှာမီစာကီကိုတွားတွေ့ဖို့လှေကားကိုတက်နေတော့ចောင်းខောင်းမိုးထပ်ကိုရောက်တော့လေပြင်းနေတိုက်နေပြီးမီစာကီမရှိတာကိုတွေ့လိုက်ရတယ်အဲ့မှာတက္ကစီစီကနေဖုန်းလာတယ်မင်းပြဿနာနေတက်နေတယ်ထင်လို့ကဖုန်းခေါ်လိုက်တာအကာစာဝါလည်းမင်းကိုဒေါသထွက်နေပြီးနားထောင်ကိုဝီချီတကယ်မရှိတဲ့အရာတွေကိုတော့မပတ်သက်နဲ့လို့ပြောတော့မင်းဘာတွေပြောနေတာလဲဟဲ့အောင်မင်းတို့အနေနဲ့ရှိလို့ပြောနေတာကွမင်းမနေ့ကမေးထားတဲ့ဟာကိုနောက်လာကြရင်အကုန်ပြောပြမယ်ပြောနေခြင်းနဲ့ဖုန်းကြသွားခဲ့ကညာရတော့သူနာပြုမီဆူနိုစီကနေဖုန်းလာတယ်ဆေးရုံမှာဆုံးသွားတဲ့ကောင်မလေးရဲ့အကြောင်းကိုထပ်သိရတယ်သူ့နာမည်ကဖူဂျီယိုမီစာကီတဲ့ဒါနဲ့နင်သူ့ကြောင်းတွေကိုဘာလို့သိချင်နေရတာလဲအေးအဲ့ဒါကကိုဝီချီလက်စကားတွေထင်နေခဲ့ကအခုပြောပြဖို့မလိုပါဘူးဒါပေမဲ့တနေ့နေ့တော့ပြောပြရမယ်ကိုဝီချီတို့ကြောင်းကစာမေးပွဲနီးနေပြီဖြစ်လို့သူမရဲ့မောင်လေးနှစ်ယောက်ကအာကစားခုပဲစိတ်ဝင်စားနေပြီးစာသိမ်းမရလို့စိတ်ပူနေရကြောင်းနဲ့ကိုဝီချီကိုလည်းစာကြိုးစားဖို့မှားရင်းနဲ့ဖုန်းချသွားခဲ့တယ်မေလ26ရက်နေ့အင်္ဂါနေ့ကိုရောက်လာခဲ့တယ်တန်းထဲကကျောင်းသားတွေကစာမေးပွဲကိုဖြည့်ဆူနေရပြီးကိုဝီချီကစာဖြည့်ပြီးတော့အခန်းထဲကထွက်လာခဲ့ကအပြစ်မမီစာကီကိုတွေ့တော့နင်ဖြည့်လို့ပြီးပြီလားမနေ့ကလည်းအခန်းထဲကနေအစောကြီးထွက်လာတာကိုတွေ့တယ်နင်အဆင်ပြေရဲ့လားလို့မေးတော့အေးငါအဆင်ပြေရဲ့လို့ပြန်ဖြေတယ်ကိုဝီချီကဆေးရုံမှာဆုံးသွားတဲ့ကောင်မလေးရဲ့နာမည်ကဖူဂျီယိုမီစာကီတဲ့နင်အဲ့ဒါကိုသိလားသူမကငါရဲ့ဝမ်းကွဲညီမပဲအရင်တုန်းကငါတို့အချိန်နဲ့အကြကြီးတူရှိခဲ့ကြပြီးအရန်ဝင်ရှင်းနေခဲ့ကြတယ်လေဒါနဲ့လွန်ခဲ့တဲ့26နှစ်တုန်းကအဖြစ်ပြက်တွေကဘာတွေလဲမီစာကီနင်းကိုအခုထိမပြောပြကြသေးဘူးလားအေးလေမပြောပြကြတာမဆန်းပါဘူးနောက်ထပ်ထူးဆန်းတာကအခန်းထဲကလူတွေနင်းကိုမမြင်ရတယ်လို့လုပ်နေတာကအေးငါကတကယ်မရှိလို့ပဲငါကိုနင်းတယောက်တည်းပဲမြင်တာဆိုရင်ရောအဲ့လိုပြောလိုက်တာကြောင့်လန့်သွားခဲ့တယ်ဆုံးပါမဆောက်အဲ့အချိန်မှာကျောင်းဆောင်ကပြေးတက်လာပြီးစာဖြေခန်းထဲကိုတခုခုဝင်ပြောနေတာကိုတွေ့လိုက်ရတယ်။အခန်းထဲကနေဆာကူရာကီကသူမရဲ့ထီးကိုဆွဲပြီးအလောလကြီးထွက်လာခဲ့ကကိုယူချီတို့ကိုတွေ့တော့လန့်သွားခဲ့ပြီးသူမရဲ့မျက်လုံးထဲမှာထိတ်လန့်ကြောက်ရွံ့မှုတွေနဲ့ပြည်နေခဲ့တယ်။သူမလည်းအနောက်ဘက်လှေကားကိုပြေးဆင်းရင်းနဲ့ခြေချော်သွားက
ကျွန်တော်ရဲ့နှစ်ဆက်ပြီးမှကတော့ဟောရယ်ကျွန်တော်နဲ့နှစ်ဆက်ပြီးမှကတော့ဟောရယ်လက်ကထိလက်ပြုတ်ကျသွားခဲ့တယ်အဲမှာလီကားကနေလိမ့်ကြပြီးထိနဲ့ထိုးမိသွားခဲ့တယ်အတန်ကြားလို့သွားကြည့်ကြတော့လီကားချင်းမှာတိတ်ဆုံးနေတဲ့စကူရာကီကိုတွေ့လိုက်ရတယ်အဆုံးနည်းတစ်ခုပေးခဲ့ကြလို့တကယ်ကျွန်တော်အလုံးကိုထူပဲချစ်သူတင်ရှိပါရယ်